မင်္ဂလာပါရှင်မနေ့လေးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံး၃၀မိနစ်ခွန်စစ်စစ်ရဲ့အပီရှဲမြောက်တွင်နေမြေအငင်းပွားမှုမြင့်တက်လာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်၃၀မိနစ်ခွန်စစ်စစ်ရဲ့ရက်တန်းတော်ဒီနောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းမှာနေမြေအများပြောက်ခွဲဝေပိုင်ဆိုင်လာသည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များကြားနေမြေထိန်းချုပ်မှုနှင့်အုပ်ချုပ်ရေးပိုင်းဆိုင်ရာအငင်းပွားမှုများတင်းမာမှုများပုံမှုမြင့်တက်လာသည်ကိုတွေ့ရပါသည် နေဆဲမျိုးဖြစ်တဲ့မူဆယ်မျိုးမှလွဲ၍လားရှူတီဘောကြောင့်ပဲနောက်ချူမျိုးရိုးရဲ့မြောက်ဖက်မန္တလေးမူဆယ်ပြည်တော်ချလမကြီးရဲ့မြောက်ဖက်ရှိနေမျိုးများနဲ့မျိုးများအလုံးနီးပါးကိုထိမ့်ထုတ်နိုင်ခဲ့ကြပါသည်စစ်စင်ရေးတွင်တောင်းမျိုးသားလွတ်မြောက်ရေးတက်မတော့ DNA ကနမ်ဆန်မန်တုံနန်ခန်းနက်မတူမိုင်းငောကိုကໄຂနဲ့မိုင်းလုံးမျိုးနဲ့တို့ကိုသိမ့်ယူခဲ့ပါသည်ကိုကန်တက်ဟုလူတီများနဲ့ MNDA ကလည်းသိမ့်နေကွန်လုံးမုံကိုကျုပ်ပန်ဆိုင်ချင်းရွှေဟောကုန်းချမ်းနဲ့နောက်ကင်မျိုးတို့ကိုသိမ့်ပိုင်နိုင်ခဲ့ပါသည် အဆိုပါစစ်ဆင်ရေးတွင်ကချင်းအမျိုးသားလွတ်လပ်ရေးတပ်မတော် KAI မပါတော့လဲ၎င်းရဲ့တပ်မဟာ၃ခုလှှ့ရှားရနေမြေရှိကိုက်ໄຂနှန်းဘက်ကမန်တုံမြွဲ့နယ်တို့နဲ့တချို့ဒေသများမှာစစ်ကောင်စီတပ်ကိုတီးခြားထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်တရုတ်နယ်စပ်မှာလှှ့ရှားတဲ့ TNLA, MNDAA, KAI တို့သည်မဟာမိတ်များဖြစ်ကြပြီးအဖွဲ့ခွန့အဖွဲ့ပါပြည်အောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းကော်မတီ FBNCC မှာပအဝင်ထားကြပါရဲ့ကြန့်လ e ေးဘွယ်မှာ AA UWSA SSBPSSC မိုင်းလအဖွဲ့ဟုလူသိများတဲ့ NDA တို့ဖြစ်ပါရဲ့ DNNL နဲ့ KIA ကြားတင်းမာမှုများမေလ32ရက်နေ့မှာ DNNL က FBNCC ကော်မတီတို့စာပို့က၎င်းတို့တိုင်ပိုင်ထိချုပ်ထားတဲ့နေပြည်တော်အတင်း KIA ကနိလန်ပေါင်းစုံဖြင့်နှောက်ယှက်နေကြအခွင့်အောက်ခံခြင်းလူသိစုဆောင်ခြင်းများလည်းပြစ်လုနေကြအောင်တိုင်ကြားခဲ့ပါရီသူအပြင်၎င်းတို့လုတ်ကိုင်းနေသည့်မန်တုံမြို့နယ် on-loan မိုင်းဘော်ဒေတာမှ ဟိုကျက်တတုတိန်ကို KAI ကနှီးမျိုးစုံဖြင့်နှောက်ရက်ပိတ်ဆို့နေသလိုမန်တုံနမ့်မတုံနှင့်ကုတ်ခိုင်မျိုးနှင့်များရှိပညာရေးနှင့်စက်မှန်ရေးလုပ်ငန်းများတွင်မှနှောက်ရက်နေသည့်အတွက်အပြင်းတက်များအကြားမကြခဏပုတ်တိုက်မှုများရှိနေတယ်လို့ဆိုပါတယ် KAI ကပြန်ချေးတာဝန်ကဲဘုံမူကြီးနော်ဘူးကိုဆက်သွဲမင်းမြရမှာအစိုးရတိုင်ကြားစာနဲ့ပတ်သက်ပြီး APNCC ကဆက်သွဲလာခြင်းမရှိသေးသလို KAI ဘဟုကလည်းညွှန်ကြားခြင်းမရှိသေးဟုပြောပါရယ်။အောက်ခြေတက်ချင်းချင်းတင်မမှုဆိုသီမှာမကြာခဏဖြစ်ပေါ်လေးရှိသေးသည်ဟုဘုံမူကြီးနော်ဘူးကပြောပါရယ်။အချင်းချင်းညီနိုင်းပြီးမှပြည်လေတဲ့နေရည်တွေလည်းအများကြီးရှိပါရယ်။ဆိုလိုချင်တာကတကယ့်ရှေ့တန်းမှာပုတ်တိုင်မှုကတော့နည်းနည်းပါးပါးတော့ရှိတာပေါ့။ဒါပေမဲ့ အကုလိုမျိုးဗဟုအဆင်ချင်းစာရေးသားတဲ့အစင်ကတော့ဒီတစ်ခါကပထမအဦးဆုံးဖြစ်မယ်ထင်ပါတယ်ဟုဘုံမှုကြီးတော်ကပြောပါရတယ်။ DNA တွေကိုဖုံးဆက်မေးမြန်းရမှာပြောခွင့်ရအရာရှိလွှဲရီဦးကတိုင်ကြားကြတဲ့ပသက်ပြီးအထက်ကညွန့်ကြခြင်းမရှိတဲ့အတွက်မသိရသေးကြောင်းတုံပြန်ပါတယ်။အဆိုပါတိုင်ကြားစာထုတ်ပြန်သေးနေပါပြီ။ DNA အနေကလည်းကောင်းလို့အုပ်ချုပ်သည့်နယ်မြေတွင်းရှိစစ်ကောင်စီလက်ထက်ကအခွင့်ပြုခဲ့တဲ့လုပ်ငန်းများအလုံးကိုဇလက်လောက်ကင်ခွေမပြုတော့ကြောင်းညညာခဲ့ပါတယ်။ တတုရင်ပြည်တနာမှာ AB လာဇမ်းမှာစတင်သည့် DNL တတုထုတ်လုပ်မှုကို GAI တက်ဖွဲ့ဝင်များကတွားရောက်တားစီယာမှာ DNL ကအင်အားထက်မှန်ဖြစ်တင်းလာသည့်အတွက်တင်းမာမှုမြင့်တက်လာခြင်းဖြစ်ပါရေပြည်တနာမှာပြည်လှည့်ချင်းဖြစ်ရှိသေးဟုဒေသခံတို့ကပြောပါရေ GAI ကရမ်းမီမြောက်ပိုင်းရှိ၎င်းတို့ထိန်းချုပ်နေမြေများမှာအုတ်ချိုရေးလုပ်ငန်းများစတင်မီဟုထုတ်ပြန်ခဲ့ပါရေကျွန်တော်တို့သိမ့်ပိုက်ထားတဲ့နေမြေတွေကတော့နမ့်ဖက်ကပေါ့နော်ကျွန်တော်တို့အုတ်ချိုရေးရန်ရွာတွေလည်းခြားပါရေ ကျန်တဲ့နေရာတွေမှာလည်းကျွန်တော်တို့ပိုင်တဲ့အုတ်ချုတ်တဲ့နေမြေကိုတော့အုတ်ချုတ်မှုညာတွေချပါတယ်တခြားညီနောင်တိုင်းရင်တောင်အဖွဲတွေအုတ်ချုတ်တဲ့နေရာမှာတော့ကျွန်တော်တို့ဘာမှမလုပ်ဘူးဟုဘုံမှုကြီးတော်ဘူးကပြောပါတယ်အုတ်ချုတ်နေမြေတချို့မှာမန်တုံနေခမ်းမြို့နယ်တို့မှာနေမြေတချို့ပါဝင်သည်ဟုသိရတော့လဲ လက်တလုံး DNN တွေတက်များနဲ့ပတ်သက်ပြီးအငင်းပွားနေသည့်ဘောဟူးကျန့်တတ်ထူတွင်ကိစ္စနှင့်ပတ်သက်ပြီးပြောဆိုရန်ကိုဘိုမူကြီးနော်ဘူးကညင်ဆိုပါသည်။အဆိုပါနေမြများဟာ KNA ရဲ့တက်မဟာလီထိမ့်ချုပ်ဒေတာများမှပါဝင်ပြီး DNN ရဲ့တက်မဟာတချို့ရဲ့ထိမ့်ချုပ်နေမြများနဲ့ဆက်စပ်နေကြောင်းသိရပါပါသည်။အဖွဲ့ဆောင်သည့်ကုတ်ခိုင် ကိုခိုင်မျိုးကိုသိမ်းရမှာ DNA ဥဆောင်ကမြောက်ပိုင်းမဟာမိတ်သုံးဘဲကတိုက်ခိုက်ခြင်းဖြစ်ပါတယ်ဇန်နဝါရီလ9ရနေ့မှာမျိုးကိုသိမ်းပြီးနောက်မျိုးပေါ်မှာ MNDA ဆက်စပ်ရေးယုံဖင့်ထားတဲ့ KAI ရိုကပါဝင်ရောက်တက်ဆွဲခဲ့ပါတယ် VFL ကသူမျိုးပေါ်မှာကချင်အမျိုးသားနဲ့ထိတ်မပြေလွင့်ထုတ်ထားတဲ့ကချင်အလန်မျိုးကို TNN ကဖြုတ်ချခဲ့ပါတယ်မျိုးပေါ်ရှိ KNA ရဲ့ဆက်စပ်ရေးယုံမှာတက်မဆွဲရတဲ့ယုံထိုင်သူများလည်းအရက်ဝင်းပြစ်တာနေထိုင်ရန် TNN ကကန့်တတ်ခဲ့ပါတယ် ကုက္ခိုင်မြို့နေနေမိတွေ KIAT MNDA နဲ့လည်းတင်းမာမှုဖြစ်ခဲ့ပါတယ်။ NND ဇန်နဝါရီလတုန်း KIA ကနတ်ဖက်ကရွာမှာတက်စရေးထားတဲ့စစ်ကောင်စီတပ်ရဲ့ခလာရ123တပ်ရင်း တမက62ကိုတက်တဲ့ချုံနေအမြောက်တက်တစ်ခုချထားတဲ့စကန်းကိုတင်ပိုင်လိုက်ပါရယ်အေဘီလာ26ရက်နေ့မှာ MND တက်သားများကနတ်ဖက်ကကြေးရွာအနီးရှိ GYA ရဲ့စစ်စေးဂိတ်ကိုရောက်ရှိလာပြီး GYA တက်သားများကိုတနက်ဖြန်ချိန်ရွယ်ဆိုင်ကလက်နက်များတင်ယူခဲ့ကြပါရယ်ရဲမကြားမီနတ်ဖက်တပ်ဖွဲ့ညိနှိုင်းပြီးအစီအပြေသွားကြတယ်လို့ဒေသခံအမျိုးသားတော်ဦးကပြောပါရယ် တို့ပြည်ကချင်းတိုင်းဒေသအများပြနေထိုင်တဲ့မွန်ဂိုကျုကုတ်ပတ်ဆိုင်စတဲ့မြို့နယ်များမှာလည်းအုပ်ချုပ်သူ MNDA တပ်ဖွဲ့များ ਨੇ ဒေသခံများကြားတင်းမာမှုများကြောင့် KIA နဲ့မြေပြင်မှာညှိနှိုင်းဖြေရှင်းမှုများရှိခဲ့ပါတယ်။အဆိုပါနံဘတ်ကတိုက် အသောဝနတ်ဘက်ကတိုက်내ရွာမှာအေဗီလာတွင် TNN ဌက်ဖွဲ့များနဲ့နတ်ဘက်ကဒေတာကံများကြားအုပ်ချုပ်ရေးကိစ္စရည်များနဲ့ပတ်သက်ပြီးအခြေတင်ဖြစ်ပွားခဲ့သည်ဟုကုခိုင်ဒေတာကံတို့ကပြောပါရယ်လူမျိုးရေးမကြည့်ပဲမျက်များတတ်တာအုပ်ချုပ်စီခြင်းနဲ့လို့ကုခိုင်မျိုးနဲ့အမျိုးသမီးတို့ကပြောပါရယ်လူမျိုးကိုပဲဗဟုပပြုပြီးမှပြည်သူကိုဗဟုမပြုဘူးဆိုရင်ဒီပရိပက္ခတွေကဆက်ရှိမှာပဲပြည်သူကိုဗဟုမပြုတဲ့အုပ်ချုပ်ရေးကတော့ပြက်ပြားမှာပဲဟုအသောဝဒေတာကံအမျိုးသမီးကပြောပါရယ် အောင်ချေမာတက်ချေချနှိနှိုင်းပြေလေမှုရှားသားတော်လေဒေတာကံကချင်းလူလူနဲ့ DNA ကြာကျဲမာမှုများမှာဆက်လက်ဖြစ်ပေါ်နေပါတယ်ဇွန်လ3ရက်ကကုတ်ခိုင်မြို့နယ်ကာလိုင်ကျေးရွာရှိစာသင်ကျောင်းမှာစခန်းချထားတဲ့ TNN တွေတက်ကကျောင်းတက်ရလာတဲ့ကျောင်းသားများကျောင်းသားမိဘများကိုကျောင်းဝင်တွင်ဝင်ခွင့်မပြုခဲ့တဲ့အတွက်အခြေအတင်ဖြစ်ခဲ့ကြပါတယ်အဆိုပါစာသင်ကျောင်းမှာ GAI တိုက်နယ်အုပ်ချုပ်ရေးအောက်ရှိပညာရေးဌာနကမှုဆောင်ဖွဲနဲ့တားတဲ့အလဲဒန်းဆင့်ကျောင်းတခုဖြစ်တယ်လို့သိရှိရပါတယ် ချုပ်နေကအကျောင်းကော်မတီတာဝန်ရှိသူများဟာ TNLA တက်တားစီနေတီကြမှာအတင်းဝင်ရောက်ကအကျောင်းကိုဖွင့်လစ်ခဲ့တယ်လို့သိရပါဗယ်။ကလိုက်ကျေးရွာဖြစ်စဲမှာနားလည်မှုလွဲမှားခြင်းသာဖြစ်ပြီးဖြည့်ရှင်းမှုစ조사ကစာတင်ကြောင်းများဆက်လက်ဖွင့်နေသွားမည်ဟု TNLA ပြောရေးဆိုခွင့်ရှိသူရုံမတာဝန်ရှိသူလွေရီဦးကပြောပါရယ်။ကုတ်ခိုင်တမျိုးလုံးမှာတော့ကျမတို့ကစာတင်ကြောင်းဖွင့်နိုင်ဖို့စ조사သွားမယ်။လူလူတွေနဲ့နားလည်မှုလွဲနေတာတွေကိုဖြည့်ရှင်းမှုကျမတို့လူလူနဲ့လည်းတွဲဆော်ဆွေးနွေးသွားဖို့ရှိပါမယ်ဟုလွေရီဦးကပြောပါရယ်။ DNN လေအုပ်ချုပ်ထားတဲ့နေမြမြမှာတအောင်းပြည်ပညာရေးကောင်စီ DNEC ကဦးဆောင်ကာစတင်ဆောင်မြောက်ဖွင့်လှစ်နေပြီး町村ကြီးဖြစ်တဲ့သက်တသိမ်းမှနှစ်သိမ်းခြားကောက်ခံသွားမည်ဟုသိရပါဗါဒေ။ DNEC ရဲ့အုပ်ချုပ်မှုဖေးကလည်းကောင်းတို့ဒီ DNN လေရဲ့အုပ်ချုပ်မှုအောက်မှာရှိဟုဆိုပါရဲ။ DNN လေးနဲ့တဲမမှုမြောင်ထိန်းချုပ်နေမြမြမှာအုပ်ချုပ်ရေးလုပ်ငန်းများအကောင်အထည်ဖော်နေသည့် DNN လေဟာဒေတာတချို့မှနေကန်လူတို့အပြင်မဟာမိတ်တချို့နှင့်ပါထိတိုက်တွေ့နေပါရဲ။ မေလာ27ရက်နေ့က GNL မှတနန်းစင်းလာတဲ့စစ်တီတထောင်ကကုတ်ခိုင်မျိုးပေါ်မှာအင်အားပြခဲ့ကြပါတယ်။ AB 28ရက်နေ့မှာ MNDA တပ်ဖွဲ့ဝင်တို့ကကုတ်ခိုင်မျိုးရဲ့ကောင်းခါလန်ွယ်မှာကင်းဆောင်နေသည့် TNNL တပ်ဖွဲ့ဝင်9ဦးထံမှာလက်နက်များသိမ်းဆီကအဆိုးဝါးနေရမှာဖိရှားခံခဲ့ရပါတယ်။ထို့နောက်ညပိုင်းဖြည့်ရှင်ပြီးပြည်လည်သွားကလက်နက်များပြန်ပေးခဲ့တယ်လို့ဒေတာကန်တို့ကပြောကြားကြောင်းသိရပါတယ်။ GIE ဩဂတ်တာဗိုလ်ချုပ်ကြီးအင်ဗန်လကဒေါ်လန်၏အဖွဲကျင်းကျပေါ်ထိုင်မှုများကိုစီရေအီရဖြည့်ရှင်းရန်ဆန္ဒမရှိဘဲတမိုင်းချောင်းကိုအခြေခံပြီးဆွေနှွေဖြည့်ရှင်းရန်ဆန္ဒရှိသော Favori 9ရဲ့မှာကြရောက်တဲ့ GIE တီထောင်ခြင်း63နှစ်ပြည့်မိန့်ကွန်းမှထည်သွင်းပြောကြားခဲ့ပါတယ်။ DNL ရဲ့မျိုးခွင့်ရယုံမှတာဝန်ရှိသူလွှဲရီဦးကလည်း GIE နဲ့လက်တလောတင်းမှမှုများနဲ့ပတ်သက်ပြီးဗဟုဟေားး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  ကျမတို့ကနိုင်ငံရေးနည်းလမ်းနဲ့ပဲတွေးဆဆွေးနွေးမယ်ဟုမျိုးရီဦးကပြောကြားခဲ့ကြတဲ့အကြောင်းသိရှိရပါသည်